နော်ကတော့ဒီဟိုဆက်ပြီးတက်သူကနေပြီးတော့ဒီ2000ကျပ်ခုနှစ်မှာဒီဖွဲ့ရခဲ့ပါတယ်ဆိုတော့ဒီဆက်ပြီးတက်သူကနေပြီးတော့ဖွဲ့ရပြီးပြီးချင်းပါပဲဟိုဒီတွင်ဒီ NGO တစ်ခုဖြစ်တဲ့ဒီ Golden Plain မှာဟိုပါအရင်ဆုံးစပြီးတော့လုပ်ဝင်ခဲ့ပါတယ်ဆိုတော့ကျွန်တော်ဒီတောင်လျှောက်မှာဆိုချင်ကျွန်တော်အဓိကလုပ်ခဲ့တာတွေကဒီ NGO တွေနဲ့ဒီကွန်မြူနတီတွေနေပါဒီကလုပ်ခဲ့ပါတယ်ဆိုပြီးရောင်းပြီးခိုင်ပါတယ်အဲ့တော့ဒီပြီးတော့ပါတယ်ကြီးပါတယ်ပြီးလို့ရှိရင်ရခိုင်ပြည်နယ်ကြောင်းတွေပါတယ်ပေါ့နော်အဲ့ဒီဒီမှာဒီကြောင်းတွေရဲ့အဓိကဆက်နွယ်ပြီးတော့ဒီကြောင်းတွေရဲ့ဆက်သွေးကဏ္ဍကွန်ပျူတာရဲ့အတွက်ကိုဒီ global system နဲ့ပါပါလို့ဖြစ်ခဲ့ပါတယ်ကျွန်တော်ဒီ NGO ဒီမှာလုပ်နေရတဲ့တောင်းလျှောက်ပါပေါ့နော်ကျွန်တော်ဒီအဓိကတွေးခဲ့တာကဒီကျွန်တော်တောင်းတွေနေရဆလို့ရှိရင်ဒီဆက်သွေးဒီပညာတွေနဲ့သတင်းချက်လက်တွေမှာရယူနိုင်ပါအရင်အားနေတယ်ဘာသာတော့တော်ရီရသူစိုက်ခင်းနေတယ်မှာတခုခုအကြက်ကြက်ပြဿနာတွေဖြစ်လာပြီဆိုလို့ရှိရင်တို့အနေနဲ့ဒီမေးလို့ရအတွက်ဒီပညာရှင်တွေနဲ့ဖြည့်စစ်တဲ့ပိုင်းမှာအရင်အားနေကြတယ်ပေါ့နော်ဒါကြောင့်ကျွန်တော်ရဲ့ platform လုံးစိတ်ကူရတော်ရီနဲ့ပညာရှင်တွေကိုဖြည့်စစ်ပေးနိုင်တဲ့ platform လေးတစ်ခုတည်မယ်ဆိုပြီးတော့ရှိရပြီးတော့ကျွန်တော်ပုံမှန်လို့စပြီးတော့လုပ်ဖြစ်ခဲ့တာပါဆိုတော့ဒီအစိမ်းအောင်လောက်ကိုကျွန်တော်နေတယ်ဒီလိုကြီးပကြီးလာမယ်လို့လည်းရည်ရွယ်ပြောလည်ထားလို့ပေါ့နော်ဘယ်လိုလုပ်နေမှာကျွန်တော်ပါရီဆက်နေတာလဲဆိုတော့ဟုတ်ပြီဒီတောင်းလို့နေပညာရှင်တွေနဲ့ချိတ်ဆက်တဲ့ဘိုင်းတွေမကားတော့ပဲတောင်းလို့တကယ်ကူညီမှုရအတွက်ဆိုလို့ရှိရင်တောင်းလို့နေအခြားသောကဏ္ဍတွေကိုအများကြီးချိတ်ဆက်ဖို့လိုသေးတယ်ဆိုတော့ကျွန်တော်တွေ့လာရတယ်တွေ့လာရင်လည်းကျွန်တော်ဆက်ပြီးတော့လုပ်ဖြစ်လာတယ်ပေါ့နော်ဆိုတော့ကျွန်တော်အခုဆိုလို့ရှိရင်ဒီဝန်ထမ်းပေါင်း35ယောက်ကျော်ရှိနေပြီဆိုတော့ကျွန်တော်လုပ်တဲ့ကဏ္ဍတွေကလည်းအရှက်များတယ်ပေါ့နော်ဆိုတော့ကျွန်တော်အထွာအဆုံးဒီ Greenway စခဲ့တော့ဆိုရင်အဓိကကျွန်တော် mission ကအရင်ယူရှင်နဲ့တောင်းတဲ့ပညာရှင်နဲ့ချိတ်ဆက်ပြီးတော့တို့တက်တော့တဲ့တင်းချက်လက်လေးပေးဖို့တို့တို့ကိုယ်တိုင်ဆုံးဖြတ်ချက်ချတယ်လို့ဆိုရယ်ဒီချက်လေးနဲ့ကျွန်တော်ထားခဲ့တယ်ဒါပေမဲ့ကျွန်တော်ခုဒီပြီးခဲ့တဲ့အစပြီးဆိုကျွန်တော်ရဲ့စာပေါ်လေးကချင်းလိုက်တယ်အဲ့ဒါကပါလေဆိုတော့ဒီတောင်းတွေကစိုက်ပျိုးရေးကိုစီးပွားရေးလုပ်ငန်းတစ်ခုနေတဲ့မြင်ပြီးတော့လောက်ကတာချောက်ပဲဆိုတော့တမျိုးကြလုပ်ငန်းလေးတစ်ခုမဟုတ်တော့ဘူးလို့ဆက်ပြီးဆိုတော့တကယ်စီးပွားရေးဖြစ်လာမယ်ဆိုတော့စီးပွားရေးဖြစ်လာလို့ရှိရင်ကျွန်တော်တို့ကအရှုံးအမြတ်ဆိုတာရှိလာအဲ့တော့တောင်းတွေကစိုက်ပျိုးရေးကိုတကယ်ပဲသူတို့ဝန်စားအကြံတွေမကားတော့ပဲတကယ်ပဲသူတို့ရဲ့စီးပွားရေးလုပ်ငန်းတစ်ခုမျိုးအမြတ်ထွက်လာအောင်လို့စိုက်ခဲ့တဲ့အချိန်အောင်ကျွန်တော်တို့အနေနဲ့လုပ်သွားဖို့ကြိုးပမ်းထားပါတယ်ဆိုတော့ကျွန်တော်ဒီအစိမ်းအောင်လမ်းအနေနဲ့ပေါ့နော်အဓိကကျွန်တော်ကဒီစိုက်ပျိုးရေးဝင်ယူဖို့ဆိုပေချောလုပ်ပါတယ်ဆိုတော့ကျွန်တော်ဒီဖို့ဆိုဝင်တဲ့အနေပြီးတော့ဒီစက်ပြူရီနဲ့သက်ဆိုင်တဲ့ကျွန်တော်ဒီပညာရေးသတင်းချက်လက်တွေပေးတယ်ဝင်ယူပိုင်းလည်းဒီလိုပါပဲနောက်တစ်ခုကတောင်းလို့ခက်ခဲနေတဲ့အတွက်ကျွန်တော်သက်ဆိုင်ပညာရှင်တွေနဲ့ချိန်ဆက်ပြီးတော့ဒီသူတို့ရဲ့ပြဿနာတွေဖြေရှင်းပေးတဲ့အလုပ်တွေလုပ်ပါတယ်နောက်တစ်ခုအနေနဲ့ကျွန်တော်လုပ်နေတာကျတော့ဒီတောင်းလို့နဲ့ဒီစီးပွားရေးလုပ်ငန်းတွေနဲ့ချိန်ဆက်တဲ့အပိုင်းမှာဆိုတော့ကျွန်တော်အခုဆိုလိုချင်ဒီတောင်းလို့နဲ့စက်ပြူရီမျိုးစာပိုသက်စီမျိုးစိတ်ပညာအောင်ဆိုင်ပြီးပေါ့နော်ဒါတွေနဲ့ကျွန်တော်ခရရချိန်ဆက်နေပါပြီတော်တော်ရရကျွန်တော်တို့ဒီစေရောက်တဲ့ပုံစံဝင်နေပြီးတော့သူတို့လိုချင်တဲ့မျိုးစိတ်တွေမျိုးဩဇာတွေလည်းတည်တံပြီးတော့ဝင်လို့ရတဲ့စသည်လေးကျွန်တော်ပြန်တည်ပြပါမယ်ဆိုတော့ဟိုကျွန်တော်ဒီလုပ်ငန်းလည်ပတ်တဲ့အနေအထားကတော့အဓိကတော့ကျွန်တော်ကဟိုဒီပုံစံဝင်ရတဲ့စသည်ပညာတွေပြီးနေတဲ့အပိုင်းရှိရပါတော့ဆိုတော့အဲ့လိုလည်ပတ်တဲ့အခါမှာကျွန်တော်ကဒီဘာတွေလုပ်လဲဆိုတော့ဒီတက်ဆိုင်ရဟို NGO ဖွဲ့စည်းရေးလည်းကျွန်တော်ပူးပေါင်းဆောင်ရွက်နေတာတွေရှိရဲနောက်တစ်ခုကဒီအစိုးရဌာနတွေနောက်ဒီအပြင်မှာရှိတဲ့ကုမ္ပဏီတွေလည်းကျွန်တော်ပူးပေါင်းပြီးတော့ဆောင်ရွက်နေတာတွေရှိပါတယ်ဆိုတော့ဥပမာဆိုတော့ဒီ NGO ဖွဲ့စည်းရေးနဲ့ဆိုလို့ရှိရင်သူရဲ့အိတ်ကလုတ်တိုက်နေတဲ့ဒီစီမံကိန်းတဲ့ပေတွေမှာဒီတောင်းလို့အတွက်လိုအပ်တဲ့ဒီပညာသတင်းချက်လက်တွေကျွန်တော်ပေးရတယ်ရှိပါတယ်ဆိုတော့အိတ်ကတော့ဒီလုပ်နေတဲ့လုပ်ငန်းတွေမှာဘယ်လိုမျိုးပိုထိအောင်လုပ်မလဲဆိုတဲ့အပိုင်းမျိုးကျွန်တော်ကဟိုပိုပြီးသိတာစီချင်တယ်ပြီးတော့ဒီလိုမျိုးလုပ်ငန်းစီတွေမှာလည်းသူရဲ့အခုခုဆုံးဖြတ်လိုက်တဲ့ဟာမှာလည်းတောင်းလို့တကယ်လိုအပ်တဲ့ဖြစ်ရောက်တဲ့လုပ်ငန်းမျိုးတွေဖြစ်လာဖို့အတွက်လည်းကျွန်တော်ကြိုးပမ်းပါတယ်ကျောင်းပထမဦးဆုံးကျောင်းဒီဆက်ရောက်တဲ့ app ကလာကျောင်းတောင်းလို့ request လို့ချင်အခမဲ့တုံးရအောင်ဖန်တီးထားပြီးတာပေါ့နော်ဆိုတော့ကျွန်တော်တို့ဒီ app မှာဆိုလို့ချင်ဒီ3 future တဲ့ user အမျိုးအစားကတောင်းလို့ရှိတယ် site ပညာရှင်ရှိတယ်ဝေမီပညာရှင်ရှိတယ်အဲနောက်တစ်ခုကဒီကုန်တဲ့ပွဲစားတွေရှိတယ်နောက်ဒီတောင်းအားစုအကြောင်းဆိုင်တွေရှိတယ်ပေါ့နော်ဆိုတော့ကျွန်တော်တို့ရည်ရွယ်ထားတာကတော့အဓိကကျွန်တော်တောင်းလို့ကိုအဓိကအတူပြီးတော့လုပ်တယ်တောင်းလို့အတွက်ကိုချိန်ဆဖို့လိုအပ်တဲ့ channel ဒီပညာရှင်တွေစီးပွားရေးလုပ်ငန်းရှင်တွေကျွန်တော် app မှာဒီတော့တော့ရတဲ့ ecosystem လေးတစ်ခုကျွန်တော်ဖန်တီးထားပြီးရပါတော့ဆိုတော့အဲ့လိုမျိုးဖြစ်တဲ့ကြောင့်ကျွန်တော်တောင်းလို့တက်ကတော့ကျွန်တော်တက်တိုင်းဆို free ရအောင်ဖန်တီးထားပြီးရတော့သူတွေ channel တွေအတွက်ကလည်းဘာပညာရှင်တွေပဲဆိုတဲ့အပေါ်ကကျွန်တော်ဒီ app ကခါပေးပဲပေါ့နော်ပြီးခဲ့နှစ်ကစပြီးကျွန်တော်ကပါဖြတ်ပြီးလုပ်နေလေဆိုတော့ဒီတောအားစုအကြောင်းဆိုင်တွေကိုဒီတောင်းလို့နဲ့ဟိုတိုက်ရိုက်တန်းရအောင်ရမယ်စနစ်မျိုးကျွန်တော်ဖန်တီးလိုက်တယ်ပေါ့နော်အခုဒီကာလမှာဆိုကျွန်တော်အများကြီးပဲဖြတ်ပြီးလုပ်ချင်နေတယ်အဲ
ဒီခုလိုမျိုးဒီကိုဗစ်ဖြစ်တဲ့အချိန်မှာဟိုကျောင်းတောင်တွေလည်းရွာမှာနေကြတယ်ဆိုင်တွေကလည်းဟိုဆိုင်တွေပိတ်ထားကြတယ်ဆိုတော့ဒီလိုအခက်အခဲတွေဖြစ်နေတဲ့အချိန်မှာကျွန်တော်ကဘာလုပ်ရလဲဆိုတော့ဒီကျွန်တော်တို့ app ကနေပြီးတော့ဒီတောင်းဆိုအရောင်းဆိုင်တွေမြောသားဆိုင်တွေကလည်းဒီ online လိုမျိုးရှောင်လို့ရပဲတောင်တွေကလည်းရွာထဲနေပြီးတော့မြို့ပေါ်တက်တာဆိုင်တွေကလည်းဝယ်လို့ရအောင်လုပ်ပေးလိုက်တယ်ဆိုတော့အဲ့လိုအနေထားမှာကျောင်းဘက်ကဘာလို့ပို့ပြီးတော့ကောင်းလာလဲဆိုတော့အဓိကတော့ကျွန်တော်တောင်းတွေအတွက်ကိုရှိရတဲ့အတွက်ကြောင့်လို့ဒီ site တွေကလည်းတောင်းတွေကိုအပြန်ဆိုင်ရောင်းလာကြတယ်အဲ့လိုအနေထားမှာဟိုသူတို့ရဲ့ service တွေကောင်းအောင်လုပ်ထပ်ပြီးတော့လုပ်လာကြတယ်တောင်းတွေရဲ့လိုအပ်ချက်လိုတဲ့ပစ္စည်းတွေကိုသူကတင်ပြီးတော့ရောင်းလာတယ်နောက်ခုကစီတုံးတွေကလည်းပုံမှန်ထက်ဆောင်လို့ရှိရင်ပို့ပြီးတော့ရောင်းကြလာတာမျိုးတွေရှိတယ်ဆိုတော့ဟိုကျွန်တော်ဒီ app service ကနေပြီးတော့ရောင်းလိုက်တဲ့အချိန်မှာဘာလို့ကောင်းလာလေဆိုတော့မှာ app ကနေပို့ရတဲ့အချိန်မှာတောင်းတွေကလည်းဒီ vessel ကိုလက်ငင်းချေတဲ့စနစ်မျိုးတွေဖြစ်လာတယ်ဆိုတော့ sign တွေဘက်ကနေချိန်ရဆိုရှင်ဒီအကျွေးနဲ့ရောင်းတဲ့စနစ်ကနေပြီးတော့ကျော်လာပြီးတော့လက်ငင်းစနစ်မျိုးတွေဖြစ်လာတဲ့အချိန်မှာသူတို့ကလည်းဈေးတွေအများကြီးတင်ကြအောင်လုပ်ရတယ်တောင်းတွေဘက်ကတကယ်ဝယ်တင်တော်တဲ့စီးလုံးတွေဖြစ်လာတယ်ဟိုလူများဆိုတော့ဘယ်လိုလေးလို့ပြောလို့ရှိရင်ကျွန်တော်ကဒီဒီပညာပေးရဲ့ဟို app တစ်ခုလိုပဲထင်ကြတယ်ပေါ့နော်ဆိုတော့ကျွန်တော်ဒီ Glowy app ထဲမှာပဲနောက်ထပ်ပါလာတဲ့ကဏ္ဍတွေကျွန်တော်လည်းလက်ထပ်ပြီးမိတ်ဆက်ပေးချင်တယ်ပေါ့နော်အဲ့ဒါပါလဲဆိုတော့ပထမဆုံးတစ်စင်းကဒီ site view မှတ်တမ်းပါဆိုတော့တောင်းတွေကဒီကျောင်းဒီ app ထဲရတယ်ပြောဒီ site view မှတ်တမ်းကိုသူတို့ကဘယ်နေ့မှဟိုဘာတိနဲ့ site တယ်အာဘာမျိုးစားကြည့်လိုက်တယ်ဘယ်လောက်ကြည့်လိုက်တယ်ဘယ်လိုတမမနေရမှားတယ်ဘယ်လောက်ပုံသွားတယ်ဒါမျိုးလည်းထုတ်စက်ထားလိုက်တယ်ဘယ်နှစ်နာရီထုတ်လိုက်ရတယ်ဘယ်လောက်ပုံသွားတယ်ဒါမျိုးလေးတွေကိုသူရဲ့ဒီမှတ်တမ်းကိုအကုန်လုံးမှတ်ထားလို့ရတဲ့အားလေးတခုပါဆိုတော့ကျွန်တော်အဲ့အားလေးကတော့ဒီ PK နှစ်ကကျွန်တော်စပြီးတော့လုပ်ခဲ့တယ်ဆိုတော့ကျွန်တော်စလုံးလုံးချစ်ပါမယ်တောင်းလို့တစ်ထောင်ကျော်လောက်ကကျွန်တော်တို့ဒီမှတ်တမ်းကိုစပြီးတော့သုံးလာကြတယ်ဆိုတော့ကျွန်တော်ဒီ ATM မှာဆိုကျွန်တော်ဖြတ်ပြီးတော့လုပ်နေတာပါလေဆိုတော့ဒီအိုက်ဆက်ကိုမှတ်တမ်းကိုအသုံးပြုပြီးတော့အကျိုးစု site view ရဲ့ company ကျောင်းကိုကျော်ရှိရပြီးတော့လိုအပ်တဲ့ဒီ solution ကိုကျွန်တော်ပေးလို့လုပ်နေပါတယ်။အဲ့ဒါပါလဲဆိုတော့ဒီ contract family လို့ခေါ်တဲ့အကျိုးစု layer စနစ်လုပ်ကြတဲ့ company တွေရှိရဲ့။ဆိုတော့အဲ့ company တွေအောက်မှာရှိတဲ့တောင်းတွေကကျွန်တော်တို့ဒီအစရောက်လာ app ကိုသုံးမယ်။ site ဘက်တန်းတွေသုံးလိုက်မယ်ဆိုရင်ဒီအကျိုးစု site ရဲ့ company ကနေပြီးတော့သူတို့ရဲ့ computer ပေါ်ကနေပြီးတော့ဒီ dashboard ကနေပြီးတော့သူတို့ကြည့်လို့ရတယ်ပေါ့နော်။ဟိုကဘယ်တောင်းသူကဟိုမလုပ်ပြီးဘယ်တောင်းသူကဘယ်လို site ထားပြီးဆိုတော့သူတို့ရဲ့ဒီဟိုအကျိုးစုလုပ်တဲ့တောင်းလေးတယောက်ချင်းစီကြောင်ပို့ပြီးတော့တည်လာရမယ်ဘယ်တောင်းတော့ဘာမှလုပ်ရသေးဘူးတည်လာအဲ့ဆိုဒီ site view ကဏ္ဍကြီးကိုဘယ်လိုကဒီဒီကိုယ်ကနေနေနဲ့ပတ်ပြီးတော့စစ်ဆေးနေရတဲ့အခိုင်အရာတွေပြီးတော့ကျွန်တော်ဒီ computer dashboard ကနေပြီးတော့အလွယ်တူပဲစီမံခန့်ခွဲလို့ရမယ်ဘယ်တောင်းတော့ဘာမှလုပ်ရသေးဘူးအဲ့ဆိုရင်သူ့ကိုကျွန်တော် message ပို့လိုက်တာတော့နောက်တော့သူ့ကိုယ်ကနေကိုယ်ကနေကိုပဲဒီတောင်းတဲ့ကိုဘာတွေလုပ်ဖို့ကြံနေဆိုတော့တွားပြီးတော့ဟိုဟိုပူညီပြီးတော့လုပ်ပေးတာမျိုးတွေဒါလေးလေးပေါ့နော်ဆိုတော့ကျွန်တော် site view ကဏ္ဍကြီးကိုဒီလာဒီပြောဒီ digital စနစ်ကိုကျွန်တော်သွားတဲ့ဟိုအစစ်တီကျွန်တော်သွားနေရေပေါ့နော်အဲကျွန်တော်နောက်တစ်ခုကပါရှိလဲဆိုတော့ကျွန်တော်ရဲ့ခေါ်တဲ့ဒီဈေးတန်းကြီးကိုခေါ်နေပေါ့နော်ဆိုတော့ကျွန်တော်ဒီကောင်လည်းဒီနောက်တဲ့ free 3 ညတော့မှာကျွန်တော်အစစ်နေဖြစ်အောင်လုပ်နေပါတယ်ဆိုတော့အဲ့ဒီဈေးတန်းကြီးကပါအဓိကပါရှိရလဲဆိုတော့ဒီကောင်တွေနဲ့ဒီစားသုံးမှုတွေနဲ့ကိုနိုင်ငံချင်းဆက်ပေးနိုင်ဖို့အတွက်ကျွန်တော်ရှိခဲ့တယ်ပေါ့နော်ဆိုတော့တောင်ကြီးကသူထွက်လာတဲ့ပြည်နယ်တွေကိုကျွန်တော်ဒီမျိုးပါရှိတဲ့စားသုံးမှုတွေစာရည်ကိုကျွန်တော်နိုင်ငံချင်းဆက်ပေးနိုင်ဖို့ကျွန်တော်ရှိခဲ့တယ်ဒီကရသူထွက်လာတဲ့ဖက်ပုံတွေကိုပို့ပြီးတော့ဈေးကောင်းရလာလို့တကယ်တော့ဒီမှာဆိုပွဲစားတွေဒီအစင်းကံတွေရောင်းနေရနေပြီးတော့စားသုံးမှုတွေစိုင်းနေတာပို့လို့ရှိတယ်ဒီမှာရှိတဲ့ပြန်လေရောင်းချနေတဲ့သူတွေရဲ့ခိုင်တဲ့ချိတ်ဆက်ပေးနိုင်မှုရှိတယ်ပြီးတော့ကျွန်တော်တို့လုပ်ဆောင်နေရရှိပါတယ်ဆိုတော့ဒါဈေးကမ်းကြီးညက်တဲ့ကျွန်တော်တို့လုပ်နေတာပါဒီဈေးကမ်းကြီးရဲ့အဓိကလုံးလာတော့ခုဒီဟာပေါ့နော်ကျွန်တော်နှစ်ခုကိုကျွန်တော်ပြန်ပြီးတော့ပေါင်းလိုက်ကြပါအဲ့ဒါတစ်ဆင့်အကျော်ဒီ market place ဆိုတာလုပ်ခဲ့တယ်ဆိုတော့ market place ကဒီတောင်တွေကသူတို့လိုတဲ့ music တွေမျိုးအစားတွေကိုဒီ app ကနေပြီးတော့ဝယ်ယူရတဲ့စနစ်အဲ့ရတဲ့အခုကျွန်တော်ဒါလုပ်ခဲ့ပြီပေါ့နော်ကျွန်တော်နောက်တစ်ခုကကျတော့ဒီတောင်တွေကသူတို့ထွက်လာတဲ့ feedback တွေကိုပြန်ပြီးတော့ရောင်းချလို့ရမယ်အဲ့ဒါကအဲ့ဒီနှစ်ခုကျွန်တော်ပေါင်းလိုက်ပြီးတော့ဈေးကမ်းကြီးဆိုပြီးတော့ကျွန်တော်လိုရတယ်ပေါ့နော်အဲ့ဒီမှာတောင်တူရရောင်းချတဲ့ပိုင်းပါလေပါလို့ပဲနောက်တစ်ခုကပါပါလိုင်းဆိုတော့ဒီကုန်နေတွေကိုယ်စားတွေရနေပြီးတော့ဟိုပြန်ပြီးတော့ဝယ်တဲ့အပိုင်းကြီးပါတယ်ဆိုတော့ကျွန်တော်ကလည်းဟိုဟိုလုတ်ဖြစ်သွားတယ်ကုန်နေတွေရဲ့စိတ်ပုံစားမှုတွေချောင်းနေပါတယ်ဟိုကကျွန်တော်အမေရိကန်တားလို့ဒီမှာဆိုကုန်နေတွေကဘာတွေကမေးလာလဲဆိုတော့ဟိုကြောဒီညဟိုအမေဖြစ်ဆိုပြီးတော့သူဘက်ကမေးလာတယ်ဟိုကကျွန်တော်ဟိုနှမ်းဝယ်ချင်တယ်ဟိုသူဒီတရေကို4000ဝယ်ပြီးမြေ5000ပြီးမြေအဲ့လိုမျိုးတွေသူတို့ကစပြီးတော့ကျွန်တော်တို့ရဲ့အမေဖြစ်တဲ့နာမှာစပြီးတော့ကြော်ညာလာကြတာမျိုးရှိကြတယ်။အဲ့လိုမျိုးဆိုတော့ဒီကျွန်တော်အိတ်ခါကြီးကိုပို့ပြီးတော့ကောင်းတော့ကျွန်တော်တန်တီးလို့ပါ။တော့ကျွန်တော်ဒီဈေးထဲမှာကက်တာမှာဆိုရင်ကုန်တယ်တွေအနေပြီးတော့သူကနေပြီးတော့ဟိုစာရေးလိုက်ရင်ဒီနှမ်းဝယ်မှုရှိတယ်။ဟိုနှမ်းဝယ်မှုရှိတယ်တကယ်လို့ပဲစီပဲစီပြီးမယ်။
အလိုလိုလိုက်တဲ့ကျွန်တော်ဒီစနစ်ကနေပြီးတော့ဘာလုပ်ဝင်လဲဆိုတော့ဒီနှမ်းဆိုင်တဲ့တောင်ကြီးကိုလုံးကြည့်ကျွန်တော်လူကြီးပို့ပြီးတဲ့စနစ်သူတင်လိုက်တာနဲ့နှမ်းဆိုင်တဲ့တောင်ကြီးတွေရပြီးကုန်တည်သွားပြီအဲဆိုရင်သူတို့မှရောင်းဖို့ရှိရဆိုဒီကုန်တယ်တဲ့ကုန်တယ်ပြန်ပြောချိတ်ဆက်ပြီးတော့ရောင်းဝယ်လုပ်ကြဒါဆိုလို့ရှိရင်ဟိုကျွန်တော်ဒီ data မှာရှိတဲ့ဒီအောက်ကဒီတစ်စက်ရပွဲသားတွေကြော်ဖြတ်ပြီးတော့ပါဒီတောင်ကြီးကကုန်တယ်နဲ့တိုက်ရိုက်ချိတ်ဆက်ပြီးတယ်အဲတောင်ကြီးလည်းစေးဖို့ရတယ်ကုန်တယ်လည်းကိုကောင်းတဲ့ဟာတွေရလာတယ်ပေါ့နော်အဲ့လိုဆိုရင်ကုန်တယ်ရောက်ပြီအဲ့ဒီတော့ quality လိုတဲ့ quality ကောင်းကောင်းနေဒါမျိုးတွေသိချင်တယ်ဆိုရင်တကယ်လို့ဒီတောင်ကစိုက်ပျိုးပတ်တဲ့ပတ်ထားမယ်ဆိုရင်ကျွန်တော်ကအဲ့ဆိုရင်အဲ့ဒီဘက်ကသူဘလူစိုက်ခဲ့လေဆိုတဲ့ information တွေကျွန်တော်ပြန်ပေးလို့ရတယ်ဆိုတော့ဒါကတော့ကျွန်တော်တို့ဘက်ကနေပြီးတော့ဒီစီဝါရေးရဟိုဝေရလာမယ်ပုံစံတွေပေါ့နော်ဆိုတော့ကျွန်တော်ဒီချိန်ဆက်တဲ့အပိုင်းတွေကအကုန်လုံးကိုအကားပေးပုံစံမျိုးလုပ်သွားပြီးပြီဒါပေမဲ့ဒီခုခုကဒီစီဝါရေးအတွက်ပို့ပြီးတော့ဟိုဖေလိုရက်ပြချင်တာလေဆိုလို့ရှိတော့ဒါကျွန်တော်ဘက်ကနေပြီးတော့ဒီပတ်စံကိုပြရှာလေးဖိုင်တော့အဲ့ဒါကလည်းဒီတောင်သူဘက်ကတဲ့ဒီစီဝါရေးလုပ်နေတဲ့ donation ရှင်းဒီဘက်ကလည်းပတ်စံတဲ့ပြည်ထောင်ချောင်းရှိပါတယ်တောင်ချောင်းပေါ်တော့လုပ်နေစဉ်လုပ်နေတဲ့မှာအခက်အခဲတွေအများကြီးပဲထက်ထပ်ပြီးတော့တွေ့လာတော့ဒါလုပ်ငန်းကြီးလာရင်ကြီးတာတော့ကအခက်အခဲတွေအများကြီးရှိရဲ့တော့ကျွန်တော်ဒီပထမဦးဆုံးဒီအစင်းအောင်လာအပ်ကိုစပြီးတော့လုပ်ဖြစ်တာကဒီ2015ခုနှစ်ကလေးကျွန်တော်လုပ်ဖြစ်တယ်ပေါ့နော်အဲ့ဒီတော့ကဆိုလို့ရှိရင်ဒါတယ်လီဖုန်းတွေကလည်းဒီမှာအရင်ကြီးစနစ်မဖြစ်လာကြဘူးစပြီးဆက်ခါတာပဲရှိသေးတယ်ဆိုတော့အဲ့လိုဒီခါလေးကကျွန်တော်ဖုန်းဆော်ပဲထုတ်တော့ကျွန်တော်တို့နေခင်တဲ့အဲဟိုပါပေါ့နော်အတိအကျအကုန်လုံးဝိုင်းပြောကြတယ်ဘာလို့မဖြစ်နိုင်တာကြီးလုပ်ကြရဲဆိုပြီးတော့ကျွန်တော်တို့ဝိုင်းပြောကြတာရှိတယ်ဆိုတော့ဒါပေမဲ့ကျွန်တော်အခက်အခဲဒီလိုအိုက်ကြရတဲ့ဒီကျွန်တော်ရအောင်ပူဆွဲမှန်ရပါတယ်ဆိုတော့အခုချိန်ဒီလည်းအခက်အခဲတွေအများကြီးရှိတယ်ဘာလို့တစ်ခုကတော့ဒီတောင်လီရဲ့ဒီဖုန်းကြီးဒီ digital buy ဒီမှာရှိတဲ့သူတို့အတိအကျဟိုပါလို့ digital buy ဒီ smartphone တွေနဲ့ပတ်သက်ပြီးတော့သူတို့အရင်ကျွန်းကျွန်းလေးကိုမသုံးတတ်ကြတဲ့အကြောင်းတွေအများကြီးရှိတယ်ဆိုတော့ကျွန်တော်ဒီလို phone software တွေထုတ်လာတဲ့အချိန်မှာဟိုချိုးနေဆိုလို့ရှိရင်ဒီ software ကိုဒီ install လုပ်တဲ့အပိုင်းကြီးအောင်ဘယ်လိုလုပ်ရမလဲဆိုတော့သူတို့မသိကြတာတွေရှိတယ်အဲ့လိုအပိုင်းတွေအိုက်ညာတွေကပထမဆုံးအခက်အခဲအကြီးအကျယ်ရှိတယ်ကျွန်တော်အိုက်ညာကိုကျွန်တော်အများကြီးပဲလုပ်နေရတယ်ကျွန်တော်အခုဆိုရင်ဒီကောင်ကြီးတွေနဲ့ဒီသုံးယူတဲ့သူက3000လောက်ရှိပြီပေါ့နော်ဆိုတော့ဒီ3000လောက်တော့ကျွန်တော်အများကြီးပဲလုပ်ခဲ့ရတယ်ဆိုတော့ဒါဒီ90ရာခိုင်နှုန်းတော့ဒီခြေလက်ဒီလူတွေနဲ့ရှင်းလိုက်မယ်ဆိုရင်3000ဆိုတဲ့ပမာဏလေးတကယ်တကယ်လည်းဘယ်လောက်မှရှိဘူးကျွန်တော်အများကြီးပဲခုချက်နေသေးတယ်ပေါ့နော်အာနောက်တစ်ဆင့်ကကျွန်တော်ဒီတက်ဆိုင်ရာဟိုကျွန်တော်လည်းဆက်ဆက်နေတဲ့ဒီပါနာဘိုင်းဒီမှာရှိတဲ့ဟိုဒီ IP ပေါ်မှာသူတို့ရဲ့စိတ်ဝင်စားမှုဘိုင်းကိုကျွန်တော်အများကြီးခုချက်ပါသေးတယ်အဲသူပြမတော်ကျွန်တော်ဒီတက်ဆိုင်ရာဒီဌာနတွေဆိုလို့ရှိရင်ကျွန်တော်ဒီ software လုပ်နေရတဲ့ပတ်သက်ပြီးကျွန်တော်ပြောပြတယ်ရှင်းပြတယ်ဘယ်လိုမျိုးပူပေါင်းဆောင်ရွက်လို့ရမယ်ကျွန်တော်သူကရလာတဲ့ဒီ select တွေကိုအခြေခံပြီးတော့ဘာတွေလုပ်ရတဲ့အပိုင်းဒီကျွန်တော်အများကြီးပြောပြတာတွေရှိတယ်ဆိုတော့ဒီလိုအပိုင်းတွေပါဆိုလို့ရှိရင်ဟိုသူတို့ဘက်ကဟို setting ဖြစ်နေမှုနေသားတွေပါပါလိုအပ်ချက်တွေရှိနေသေးတယ်ဆိုတော့ကျွန်တော်ပူပေါင်းဆောင်ရွက်ခွင့်ရတယ်ကျွန်တော်အများကြီးပူပတ်နေပါသေးတယ်အခုခက်ခဲရတယ်ကျွန်တော်ဒီ e-commerce တွေလုပ်လာတဲ့အချိန်မှာဒီ payment ဘိုင်းတွေပါဆိုတော့ payment ဘိုင်းတွေပါဆိုလို့ရှိရင်ဒီအကြက်တွေပါရဒီတောင်းလို့နေတဲ့ဒီ mobile payment တွေကိုအကျွမ်းလို့မရှိကြသေးဘူးနောက်တော့သူနေရဆိုလို့ရှိရင်သူရဲ့ပတ်စံတွေကိုဒီ mobile wallet ပေါ်မှာထားဖို့လည်းဆိုရင်သူဟိုအရင်ခက်ခဲဖြစ်နေတယ်ဘာလို့လဲဆိုတော့ mobile wallet ပေါ်မှာထားရင်ပတ်စံကဟိုလက်ထဲမှာဆိုကြိုက်ထားလို့ရရင်တသိန်းဆိုတသိန်းတော့သူကတသိန်းပိုက်ပါလားဆိုခံစားချက်ရတယ်ဒါပေမဲ့ဒီ mobile wallet ပေါ်ရောက်လာတဲ့အချိန်မှာကျတော့သူတို့ကအဲ့ပတ်စံကိုမမြင်ရတော့တဲ့အချိန်မှာသူတို့မပိုင်တော့ဘူးလားဆိုရင်အတွေ့အကြုံတွေရဖြစ်လာတဲ့အချိန်မှာအဲ့တော့ဒါအဟံသားလေးအများကြီးရှိသေးတယ်ပေါ့နော်အာနောက်အခက်အခဲတစ်ခုကတော့ကျွန်တော်ဒီ data ကိစ္စလေးပါဆိုတော့ကျွန်တော်တောက်ဦးနေနေတဲ့ဒါကျွန်တော်လုံးလို့ရတဲ့အပိုင်းအများကြီးရှိသေးတယ်ဥပမာပြဆိုင်ကြီးကန္တာလို့ကျွန်တော်တို့ဒီ app မှာဆိုလို့ရှိရင်ကျွန်တော်ဒီ video ဘိုင်းတွေအများနေတယ်ပေါ့နော်အများနေရတဲ့အကြောင်းရင်းအတိုင်းဒီတောက်ဦးတွေဆိုလို့ရှိရင်ဒီ data ကိုညာစိတ်ကြီးကဒါစီကြီးသေးတယ်စီကြီးပြီးတော့ကျွန်တော်ကဒီ video တွေနဲ့ပတ်သက်ပြီးတောက်ဦးတွေကို video ရိုက်ပြီးတော့အပြည့်ရပေးတဲ့ကန္တာကျွန်တော်လုပ်ရှင်းတယ်အဲ့ဒီမဲ့ဒီ data ကဟောဆိုသူတို့ကဒီ video တစ်ခုကြည့်လိုက်လို့ရှိရင်ပတ်စံ200ပုံပါလား300ပုံပါလားဒါတစ်ခုပဲရှိသေးပေါ့နော်နောက်ထပ်ကျွန်တော်အများကြီးပြီးလိုက်လို့ဆိုရင်သူတို့တက်ကဟို300000ဆိုပုံပါလားအရန်ရသွားပြီဆိုတော့အဲ့လိုပါလို့ဆိုကျွန်တော်ကအရန်ရင်းချင်းချင်းရတယ်ဆိုတော့ဒီ telephone တွေအတွက်ဆိုလို့ရှိရင်ဒါကဒီတကယ်ပဲကြည့်တဲ့ဒီတောင်းတွေအတွက်ကိုကျွန်တော်ဒီလိုမျိုးပေါ့နော်ကျွန်တော်တို့လိုဒီ cyber ရေးပညာပေးနေတဲ့ app တွေဆိုရှင် data free နေတယ်လို့ဆောင်းပေးစီချင်ပေါ့နော်ကျွန်တော်တို့ cyber app ကဟိုအတားအဝင်တွေမဟုတ်ဘူးဒီတောင်းတွေအတွက်ကိုအကျိုးရှိအောင်လုပ်နေတဲ့အခါဖြစ်တဲ့အကြောင်းကိုဒါကတကယ်တုံးတဲ့လူတွေကလည်းတောင်းတွေပဲတုံးတယ်အခြားဟိုအပြင်လူတွေနေနေဆိုရင်ဒါတုံးတာအရေးကြီးတယ်အဲ့ဒါကြောင့်မို့သူတို့ရဲ့ဒီ CSR အရာပဲဖြစ်ဖြစ်ကျွန်တော်တို့မျိုးဒီ cyber ရေးပို့ဆောင်လုပ်တဲ့လူတွေပဲဆိုရင် data free ပေးလိုက်ပြီဆိုကျွန်တော်အနေနဲ့နောက်ထပ်ဟိုဖန်တီးလို့ရတဲ့ function တွေလို့ဆောင်ချက်ကိုအများကြီးဆက်ပြီးလုပ်လို့ရပါသေးတယ်ဒါဟိုအကြက်ကဲပိုင်းပါအာကျွန်တော်ဒီ future
လို့ပြောလာလို့ရှိရင်ကျွန်တော်တို့ကြည့်ရထားတာဒီအများကြီးရှိပါတော့အဓိကတော့ဟိုကျွန်တော်တို့ကဒီ software ဘိုင်းဒီ formulation ဘိုင်းလို့ပြောရဆိုရင်ဟိုကျွန်တော်ဒီဤပညာကြီးလို့တော့ကျွန်တော်အရင်အားလို့ site ဖြစ်မှာတော့မပါဘူးပေါ့နော်ကျွန်တော်တို့ရှိရတာကလည်းဒီဤပညာဘိုင်းမှာဟိုတကယ်ရှေ့ရောက်ဖို့အတွက်ဆိုရင်စိတ်ကူးကကျွန်တော်တို့ကမရှိခဲ့ဘူးဆိုတော့ကျွန်တော်တို့အနေနဲ့စဉ်းစားနေရတာကျွန်တော်တောင်းလို့အတွက်ပဲနေနဲ့စဉ်းစားတာတော့တောင်းလို့ရပါလို့ပြီးလို့ရမလဲဘာလို့မရမလဲဆိုတော့ကျွန်တော်အနေနဲ့စဉ်းစားတယ်စဉ်းစားရတဲ့ကြောင့်မလို့ဒါကျွန်တော်ခလွားကိုစားနေတာကတောင်းတဲ့ပညာရှင်တွေချိတ်ဆက်ပြီးတယ်အဲ့ဒါပြီးတစ်ဆင့်တက်လာတာကတောင်းတဲ့စီးပွားရေးလုပ်ငန်းရှင်တွေကျွန်တော်ကိုချိတ်ဆက်လို့လည်းကျွန်တော်ထပ်ပြီးတော့ဒီကွာလုပ်လာတယ်ပေါ့နော်ဆိုတော့ကျွန်တော်အခုဆိုရင်ဒီဟိုဟာတော့ contract family တွေအတွက်ပူပဲလိုအပ်တဲ့ဒီပညာပိုင်းတွေကျွန်တော်ဖန်လို့ပေးဖို့ရှိလာတယ်နောက်ဒီ PC နဲ့ဒီလိုမျိုးဒီတောင်းတွေနဲ့စားသုံးမှုတွေချိတ်ဆက်ပြီးတဲ့ပိုင်းမျိုးတွေရှိလာတယ်ပေါ့နော်ဆိုတော့ကျွန်တော်နောက်ထပ်ထပ်ပြီးတော့ကျွန်တော်တွားချင်တဲ့ကဏ္ဍတွေအများကြီးရှိပါတယ်အဲ့ဒါပါလဲဆိုတော့အဲ့ဒါလည်းကိုတော့လည်းကျွန်တော်ဒီတောင်းတွေတွေ့ပါပဲဆိုတော့တောင်းတွေအတွက်သူ site ယူတဲ့ကဏ္ဍမှာဒီလိုတဲ့ဟိုအခုညီတွေကျွန်တော်အများကြီးဟိုဘတ်ဖို့ပေးနိုင်ပါဥပမာဆိုတော့ကျွန်တော်တို့ရည်ရွယ်ထားတာပါလဲဆိုတော့ကျွန်တော်တို့ဒီမှာဒီမျိုးနဲ့အလိုက်ဒီတောင်းတွေ site ရဲ့ဒီနေ့ပေါ်မှာဟိုတည်ပြီးတော့ဘယ်လိုဆက်ဘယ်လို site ဆိုတဲ့ဟိုအချက်ပေးတဲ့အားရှိတယ်ဆိုတော့ကျွန်တော်တို့ကလည်းဒီ site group button ဆိုပြီးတော့သူတို့ version မှာပါ site လေးဆိုတဲ့အားရှိတယ်ဆိုတော့ကျွန်တော်အဲ့ဒီနှစ်ခုကိုပြန်ပြီးတော့ပေါင်းစပ်ဖို့ကျွန်တော်လုပ်နေတာရှိတယ်အဲ့ဒါပါလဲဆိုတော့တောင်းတွေစား site တွေကိုပြန်ဖတ်လိုက်တယ်ဖတ်လိုက်တဲ့ဆိုပြီးကျွန်တော်တောင်းဘယ်စရကြလို့ရှိရင်သူပါလို့တယ်လေဒီချိန်မှာပါလို့ဖြစ်နေပြီလေဆိုတော့ကျွန်တော်ဒီဟာတော့ကျွန်တော်ကအချက်လက်တွေအများကြီးလို့ဒီဘုရားဆိုတော့တောင်းတွေဆိုင်တဲ့နေရာတွေရှိရယ်ဘိုးလေးဝတာတွေရှိရယ်အဲပြီးလို့ရှိရင်ဒီဆိုင်တဲ့မျိုးတွေရှိရယ်ဒီဆိုင်တဲ့ဆက်လုပ်တွေရှိရယ်ဒါမျိုးတွေကိုပေါင်းပြီးတော့မှဟုတ်ပြီနောက်စရကြရင်တော့သူပါလို့တင်နေဒီချိန်မှာတော့ပါဖို့ကြတယ်လို့ကျွန်တော်ဘလို့ကြွယ်ထားပါဆိုတဲ့အားမျိုးတွေထိအောင်ဘာလို့ကျွန်တော်တို့ဒီ app မှာဆိုတောင်းတွေကတခုခုဒီအာကြောပါကြတယ်ကိုကြတယ်ဆိုတော့မေးလာတာမျိုးတွေရှိတယ်တကယ်တော့အားလေချိုးပြီးတော့ကာကွယ်ထားမိတာမျိုးတွေပေါ့တော့ဆိုတော့ကျွန်တော်အဲ့ဘိုင်ကိုကျွန်တော်တွားချင်တယ်ပေါ့ဘာလို့သူစားဆိုင်တယ်ကအဲ့ဒီလောက်ဘလောက်ကြာရောဘာဘူးတော့ကြားလာနိုင်ရရှိအဲ့ဒါကြောင့်ကိုချင်တယ်သူဘယ်လိုမျိုးချိုးပြီးတော့ကာကွယ်ထားပါဆိုတဲ့အားမျိုးတွေကြည့်အောင်သူတို့ချိန်ပြီးဘေးရနေပြီးတော့တကယ်ကိုပြည်သားရှင်တရားမျိုးတွေအကျံပေးနိုင်တဲ့အထီအောင်ကျွန်တော်တွားချင်တာမျိုးတွေရှိတယ်အာနောက်တစ်ခုကတော့ကျွန်တော်တို့တွားချင်တာကဒီ image detection ဘိုင်မျိုးတွေပါဆိုတော့ဟိုတောင်းလို့ကသူစိုက်ခင်းထဲမှာကြာနေတဲ့ဟာဒီကျွန်တော်ခုဆိုကျွန်တော်သူကတက်ဖို့ရိုက်ပြီးပြီးခွင့်မိတယ်ဟိုကျွန်တော်စီမှာမိတယ်ဆိုတော့တစ်ခါကြောက်လို့ရှိရင်လည်းအချိန်ကြာတာမျိုးတွေရှိတယ်ဆိုတော့မိခွင့်မရှိတာမျိုးတွေတက်ဖို့မလိုချက်ရှိရတဲ့အကြောင်းဖြစ်နိုင်တယ်ဆိုတော့ကျွန်တော်နောက်တစ်ခုတွားချင်တာဒီ image detection မှာဆိုတောင်းလို့ကတက်ဖို့ရိုက်လိုက်ကြတဲ့ဒီတက်ဖို့ကနေပြောကျွန်တော်ကစကန်ဖတ်လိုက်ပြောโอเคဒီမှာကြာနေတဲ့ပူကဒါပါဘူးအဲ့တော့ကျွန်တော်ကဒီပူနဲ့ပတ်သက်ပြီးတော့ကာဝယ်နေပြီးနေနေပြီးကျွန်တော်ကရှိတယ်အဲ့လိုမျိုးဆိုရင်ဟုတ်ပြီဒီဘိုးကိုဒီလက်ပေါ်ရရဲ့ချိန်ထိလိုက်တာလေအဲ့ဆိုကြောင့်သူကအဲ့ဆိုဒီဘိုးသိကြပြီဘလူကဘေးရောက်သူချက်ချင်းပဲတန်းပြီးတောင်းပေးပြီးပြညာမျိုးတွေဒါတွေကကျွန်တော်တို့ရဲ့ဒီရှိလာ